อารมณ์มันเป็นไงล่ะวะดีโปรเลมาจอมพี่เอาไว้จีน่าเลยก็ฟอโต้ช็อปเนี่ยเก็บปมพี่ลูกเด็กนี่แหละนี่ก็จอมพี่เอาไว้จีมาเลยเว้ยถ้าเก็บปมพี่ลูกได้ก็จะยิงวิดีโอหนักคู่เต็นท่าเลยบ่เนาะถ้าวิดีโอไฟล์หนักคู่เต็นท่าบีบาบีโอเคถ้าดีวิดีโอมาแล้วจอมเย่ฟอโต้ช็อปเนี่ยโอ้ถ้าเก็บปมพี่ลูกได้จอมดีเต้ปมนี่ถ้าปีเด็กปมจะมีอะไรบ่เนาะโอเคดีปมนั้นนี่ก็จอมถ้าเก็บปมพี่ลูกมาพี่ป่าเลยโอเคไอ้ดอกถ้าเสวนาได้ส่วนเนาะจอมได้ดูไลฟ์บีถ้าเล่นได้จริงๆยาวไปเลยถ้าเลยดีฟอโต้ช็อปคุ้มมาสัตย์เองต้องอยู่นี่แหละจอมไม่สุดดีตัวกูดีรู้เลยจอมพี่เอาไว้จริงพี่ป่าเนาะอารมณ์ว่าเราถ้าดีวิดีโอพี่ป่าเลยไหมโอเคไอ้ดอกအကြောင်းဒီမှာဖိုတိုရှော့လေးကိုတွားပါမယ်။ပထမဦးဆုံးကြောင်းဒီမှာဖိုင်နဲ့ကနေနေယူတွားပါမယ်။ဒါကိုအသုံးပြုကျင်တဲ့ site လောက်ကိုယူလိုက်ပါနော်။ Okay ။ကျွန်တော်တော့ဒါဒီငါးလက်မပတ်လည်လောက်ပဲယူလိုက်မယ်။သူ့လောလောဆယ်တော့ကျွန်တော်အဆောကြီးဒီထက်မှာကျွန်တော်ဒီနောက်ကန် background ကကြတော့ပုံကိုအသုံးပြုကျင်တဲ့ဆိုရင်လည်းရပါတယ်နော်။ကျွန်တော်တော့ဒါပုံကိုကျွန်တော်အသုံးပြုလိုက်ပါမယ်နော်။ပုံလေးတွေပုံကိုကျွန်တော်အသုံးပြုလိုက်မယ်။โอเคเนาะဒီလိုပုံလေးတစ်ပုံကြီးရပြီဆိုရင်တော့ကျွန်တော်ဒီမှာဘယ်ထည့်တော့မလဲဆိုတော့ဒီ custom shape ထည့်တော့ပါမယ်เนาะ custom shape ထည့်ရနေပြီးတော့မှကျွန်တော်ဒါအသေးပုံလေးနဲ့လုံးမှာဖြစ်တဲ့အတွက်ကြောင့်မို့ဒီအသေးပုံလေးကိုယူထားပါမယ်သူ့ကိုကျွန်တော် fade color မှာမထည့်တော့ပါဘူးเนาะ fade color မထည့်ဘဲနဲ့ကျွန်တော်ကဒီ stroke တော့ပတ်ထားမယ်ပေါ့เนาะဒါ stroke နဲ့ပဲထားမယ်ရှစ်ကို fit ထားပြီးကျွန်တော်ဆွဲလိုက်ပါမယ်เนาะသူ့ရဲ့ပုံကိုโอเคအတူရဲ့ stroke size လေးကိုကျွန်တော်အနည်းချင်းကြီးလိုက်ပါမယ်။ Okay ကျွန်တော်ဒီလောက်ပဲထားလိုက်တော့မယ်။ size ပေါ့နော်။ Okay သူ့ကိုကျွန်တော်ဒီမှာ gradient color လေးကျွန်တော်တွင်းလိုက်ပါမယ်နော်။ gradient over လေးဆိုတဲ့ကောင်လေးတွေတွားပြီးတော့ gradient color လေးကျွန်တော်ထည့်လိုက်ပါမယ်။ Okay ဒါတော့ကိုအဆင်ပြေတဲ့ကာလာပေါ့နော်ကိုအသုံးပြုကျင်တဲ့ကာလာကိုထည့်သွင်းလိုက်ပါဒီအပြာရောင်မှာကြတော့နောက်ခံအပြာနဲ့ဆိုတဲ့ခါကျအနေချင်းသူကမပေါ်ဘူးပေါ့နော် Okay ကျွန်တော်ဒီတာလေးပဲတုံးလိုက်တော့မယ် Okay အဒီလိုရပြီဆိုရင်တော့ကျွန်တော်ကသူ့ကို restore layer ဆိုတွားလိုက်မယ်ပြီးရင်တော့ကျွန်တော် copy တစ်ခုယူလိုက်မယ်နော် control g နဲ့ copy ယူမယ်အပေါ်က layer ကိုမျိုးလုံးလေးမှိတ်ထားမယ်အောက်က layer ကိုပဲကျွန်တော်ကအသေးပုံကို white မှာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒါဖြတ်ပေးရမှာဖြစ်ပါတယ်နော်အစပြီးဖြတ်မယ် okay ဒါ layer ခွဲလိုက်တဲ့ပုံစံမျိုးပေါ့နော်ကျွန်တော်ကโอเคเนาะဒါကျွန်တော်တော့ဒီလိုလေးပဲခွဲလိုက်တော့မယ်ပြီးပြီဆိုရင်တော့ကျွန်တော်ဒီအပေါ် layer ကိုမျိုးလုံးပြန်ဖွင့်မယ် copy ယူမယ် control g လေးနဲ့ပေါ့နော်ပြန်မှိတ်ထားမယ်အောက်က layer ကိုကျွန်တော် control ဖိထားပြီးတစ်ချက် click လိုက်မယ်နော်ဒါဆိုသူက select ပြီးသွားပြီပေါ့နော် delete နဲ့ကျွန်တော်ဖြတ်လိုက်မယ်နော် control d နဲ့ select ပြန်ဖြောင်းမယ်သူ့ကိုကြာတော့ကျွန်တော်ဒီအဆက်ကိုကြည့်လိုက်ပါနော်ဒီမှာဖြတ်ထားတဲ့အဆက်လေးပါကိုကြိုက်နှစ်သက်တလောက်ကိုလိုက်ပြီးပြန်ဖြတ်လို့ရပါတယ်နော်ကျွန်တော်ဒီလောက်ကနေဖြတ်လိုက်မယ် okay ဖြတ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာใช่ป่ะเนาะဒီလိုဖြတ်လိုက်မယ်အပေါ်က layer ကိုမျိုးလုံးပြန်ဖွင့်မယ် control g နဲ့ကျွန်တော်တခုပြန်ယူလိုက်ပါမယ်เนาะယူပြီးတော့ပြီဆိုရင်ကျွန်တော်ကအောက်က layer ပေါ်မှာ select ပေးပြီးအပေါ်က layer ကိုမျိုးလုံးမှိတ်ထားလိုက်မယ်ဒီအောက်ကကျွန်တော်ဖြတ်ထားတဲ့ layer လေးကို control ဖိပြီးတော့ select တစ်ချက်ပေးလိုက်မယ် delete နဲ့ကျွန်တော်ဖြတ်လိုက်ပါမယ်เนาะ select ကို control d နဲ့ select ဖြောက်ပါမယ်ပြီးတော့ရင်တော့ဒီအဆက်ကနေပြီးတော့ကိုကြိုက်နှစ်သက်တလောက်အကွာဝေးကိုယူပြီးတော့ဖြတ်လိုက်ပါမယ်เนาะကျွန်တော်ဒီလောက်ကိုဖြတ်လိုက်မယ် okay တို့လိုက်ပြီးပြန်သိမ့်ပေးလိုက်မယ်เนาะဒါကကြတော့ layer ခွဲလိုက်တဲ့ပုံစံမှာเนาะဒါကြောင့်မလို့ပါ okay အဲ့တော့နောက်ထပ်တစ်ခုကျွန်တော်ထပ်ယူမယ် control g မျက်လုံးမှိတ်မယ် control p ဒါ select ပေးမယ် delete ကိုသွားမယ် control d select ဖြောင်းမယ်ဒီတစ်ခါကျတော့ကျွန်တော်ဒီလောက်ကနေယူလိုက်မယ် okay လိုက်ပြီးပြန်သိမ့်လိုက်မယ်ပေါ့เนาะဒီအစာလေးကို okay เนาะရပြီဆိုရင်မျက်လုံးကိုပြန်ဖွင့်ပါမယ် control g နဲ့တွားပါမယ်မျက်လုံးလေးကိုအပေါ်က layer မျက်လုံးမှိတ်ထားမယ် control ဖိထားပြီး select ပေးမယ် delete ကိုတွားပါမယ် control d နဲ့ဖြတ်ပါမယ်ဒီမှာကျတော့ကျွန်တော်ဒီအစအနေပဲကျွန်တော်ယူလိုက်တော့မယ်ဟုတ်ပြီမှာ
โอเคเนาะดีโดรีเบยูดอบามะดีโดเบจองว่ายูดอมะคอนโทรลจีออกกะเลียวเสร็จแล้วพี่อบัวเลียวจองเมลงไม่ทามะคอนดีโอคอนโทรลผิดทาบิเสร็จแล้วไปไล่บามะเนาะดีลีเนี่ยเผ็ดมะคอนโทรลดีเนี่ยเสร็จแล้วเผาบามะตู้ก็จะเราจองดีรอบก็นี่อยู่ไล่มะโอเคยาบิส่วนอารมณ์ไล่บิเบรดโดเนี่ยจองผัดตาบาเนาะဒီမှာဆိုရင်ဒါ bread dough ယူထားပါเนาะဒီ bread dough နဲ့ကျွန်တော် live ဖြတ်တာဖြစ်ပါတယ် Okay ကြာရင်တော့ဒီအပေါ်ကလေယာဉ်ကိုမျက်လုံးပြန်ဖွင့်မယ် control J လေးနဲ့တစ်ခုယူပါမယ်မျက်လုံးလေးကိုမှိတ်လိုက်မယ် select ပေးပါမယ် delete ကိုသွားပါမယ် control D ကိုသွားပါမယ်ရပြီဆိုရင်တော့ဒီကောင်ကျွန်တော်ကလေယာဉ်ထပ်ပြီးခွဲကျင်နေတယ်ဆိုရင်ဒီညာလေးကနေကျွန်တော်ဖြတ်လိုက်မယ်เนาะဒါလေယာဉ်လေးခွဲလိုက်မယ် Okay ဒီမှာသူ့ကို live ပြီးပြန်ဖြတ်ပေးပါမယ်โอเคเนาะยาบีตั๋วบีဆိုရင်เนาะကျွန်တော်ဒီအပေါ်ကလေယာပေါ့เนาะမျက်လုံးလေးဖွင့်လိုက်ပါမယ်โอเคမျက်လုံးဖွင့်ပြီးတော့ပြီဆိုရင်ဒီအဆက်လေးကိုကျွန်တော်ကအတိအကျကျွန်တော်ဖြတ်ချင်တဲ့အတွက်ကြောင့်မလို့လေယာ1လေးကိုကျွန်တော်က control ဖိထားပြီး select ပေးလိုက်ပါမယ် delete ကိုတွားလိုက်ရပါပြီเนาะဒါဆိုရင်ပိုးနေတဲ့နေရာလေးတွေကျွန်တော်ကြည့်မယ်เนาะโอเคအဲ့ဒီရတစ်ချက်ဆိုတော့ကျွန်တော်ဒီအောက်မှာရှိနေတဲ့ကောင်းလေးကို control ဖိထားပြီးတော့တစ်ချက် select ပေးလိုက်မယ်delete နဲ့ဖြတ်ပါမယ်เนาะโอเคဒါဆိုရပါတယ်เนาะဒါဆိုကျွန်တော်ကဒီမှာဒီဘက်မှာရှိနေဒီကောင်လေးကကြာဒါဖြတ်လဲရရပေါ့เนาะဒါမှဖြတ်ချင်ဘူးဆိုရင်လည်းပြဿနာမရှိဘူးဖြတ်လိုက်ကြတော့ဒီသူ့ရဲ့ကာလာလေးတွေကအဆက်လေးတွေလိုက်ဖြစ်နေမှာပေါ့เนาะโอเคဒီနေရာမှာကျွန်တော်ကဒီကိုယ့်ရဲ့ချစ်သူပုံတို့မဟုတ်ကိုယ့်ရဲ့ပုံကိုအသုံးပြုခြင်းနဲ့ဆိုရင်တော့ဒါအသုံးပြုလို့ရပါတယ်เนาะဒီထဲမှာကိုအသုံးပြုပါဒါကျွန်တော်တော့အသုံးမပြုတော့ဘူးပေါ့เนาะဒီထဲမှာကျွန်တော်ဒါစာလေးပဲကျွန်တော်ရေးလိုက်တော့မယ်ပေါ့เนาะဒါအသုံးပြုခြင်းနဲ့ဆိုရင်တော့မိတ်ဆွေတို့ကတော့ကိုအသုံးပြုခြင်းနဲ့ပုံပေါ့နော်ဒါကိုယ့်ရဲ့ချစ်သူတို့မဟုတ်ကိုယ့်ရဲ့ပုံပေါ့နော်ဒါအသုံးပြုလို့ရပါတယ်ဆိုင်လေးနည်းနည်းလေးကြောင့်ကြည့်လိုက်မယ်โอเคยัดต่อมาพี่ตู้ก็จองอ่ะดีมา gradient color นี้ไปจองถัดเทไล่ไปมั้ยเนาะสาดาวนี่แหละ gradient จองเทไล่มั้ย gradient color นี่อ่ะจ้ะเนาะดากูอต้องปิ้วจินเนี่ย color โอ้ต้องลงยาไปเนาะกูใส่ใจปอนเนาะดาတော့จองเนาะดีกองนี้ไปจองต้งไล่ต่อมั้ยดาอย่างสัดฉินนี่เลยส่วนสัดลงยาไปเนาะดีแบบเนี่ยดีมาส่วนกูอต้องปิ้วจินเนี่ยอย่างปอนเนาะထည့်သွင်းပြီးတော့အသုံးပြုလို့ရပါတယ်เนาะဒီဘက်မှာဆိုရင်လည်းဒီလိုပဲတစ်ချက်ကလေးလိုက်တာနဲ့ကာလာထည့်ဖို့ရရောက်လာပါလိမ့်မယ်เนาะโอเคเนาะကျွန်တော်တော့ဒီလိုပဲထားလိုက်တော့မယ် control t လေးနဲ့ free transform ပေးပြီးကျွန်တော်လှည့်လိုက်မယ်သူ့โอเคဒီထဲမှာဒါကျွန်တော်ပုံမသုံးတာပါเนาะဒါပုံကိုအသုံးပြုခြင်းနဲ့ဆိုရင်လည်းပုံကိုအသုံးပြုလို့ရပါတယ်เนาะမိတ်ဆွေတို့ကကြတော့ကိုကြိုက်နှစ်သက်တယ်လို့သုံးပါโอเคဒါဒီလိုရပြီးတော့ပြီဆိုရင်တော့ကျွန်တော်ကဂစ်ပုံအဖြစ်ပြုလုပ်มาဖြစ်တဲ့အတွက်ကြောင့်မို့သူတို့အားလုံးကျွန်တော်ကလိုက်ပြီးဒီမှာဒါမျက်လုံးလိုက်မှိတ်လိုက်တော့မယ်ပေါ့เนาะဒီမျက်စိလေးတွေလိုက်ပြီးကျွန်တော်မှိတ်ထားပါမယ်โอเคเนาะဒီ background layer လေးပုံမှာသွားမယ်ထုံးစံတိုင်းမယ်ကျွန်တော်က window ကိုသွားပါမယ် timeline နဲ့ကိုသွားပါမယ်ဒီနေရာမှာကျွန်တော် create frame animation ဆိုတဲ့ကောင်လေးကိုအောက်ကကောင်လေးရွေးထားပြီးချက်သွားမယ်။နေယူလေယာယူပါမယ်။တစ်ခုဖွင့်ပါမယ်။ဖွင့်မယ်။နောက်ထပ်တစ်ခုဖွင့်မယ်။လေယာအသေးယူမယ်။တစ်ခုထပ်ဖွင့်မယ်။လေယာအသေးယူမယ်။တစ်ခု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 ဖွင့်မယ်။အသေးယူပါမယ်။တစ်ခုဖွင့်ပါမယ်။အသေးယူမယ်တခုဖွင့်မယ်เนาะဒီလိုပဲကျွန်တော်ကထည့်သွားမယ်โอเคအားလုံးထည့်ပြီးသွားပြီဆိုရင်တော့ဒီဘက်တခုပေါ်မှာကျွန်တော် select ပေးပြီးတော့ရှစ်ကိုဖိထားပြီးဒီဘက်အစုံဆုံးကကောင်းလေးကိုတစ်ချက်နှိပ်လိုက်တာနဲ့ select အားလုံးရောက်သွားပါရင်เนาะရောက်သွားရင်ဒီအောက်ကညာလေးကိုတစ်ချက်နှိပ်ပြီးဒါ second light ယူပေါ့เนาะကိုထည့်ခြင်းတဲ့ second ပေါ့เนาะအနည်းအမြန်ကိုလိုက်ပြီးချိန်ပြီးပါကျွန်တော်ကတော့ဒါဒီ3 second လောက်ကျွန်တော်ထားလိုက်မယ်ပေါ့เนาะ 0.3 ပေါ့เนาะဒါ5 4ဆိုရင်လည်း4ပေါ့เนาะဒါကိုထားခြင်းလောက်ရပါတယ် 3 ကိုထားလိုက်မယ်ဒီအောက်မှာဆိုရင်တော့ကျွန်တော်တစ်ချိန်လား၃ချိန်လားကျွန်တော်တော့ forever ကိုပဲပြလိုက်မယ်သူ့ကို play ကြည့်လိုက်မယ် Okay ဒီ second ကကျွန်တော်
แต่เกี่ยวกับยามยามนี้ดูจริงเลยส่วนเราจะมาได้ดูสักการเราทาอะไรไหมบ้างเนาะแต่ที่เท่ามาจังหวะจะเราปงมาตรงหน้าบ้างเนาะไม่สวยด้วยจะเรากูอยากชิดดูปงตัวมาห้องกูอยากปงหูแต่ background นี้พี่จะไปดูที่นี่มาต้องอยู่ดูยาวไว้เนาะต้องอยู่จีบ้าแต่จังหวะจะเราอย่างนี้ดีมีเนี่ยดีเลยอย่างจานี่มาสู้เลยด้วยจังมาเนาะที่เท่าต้องอยู่ดูยาวไว้เลยโอเคแต่ที่ยาวอีส่วนจังหวะที่มาไฟเนี่ยตัวบีซีโฟว์เท่าตัวเมทีนี้มาตัวเก็บบอลเนาะที่มาเก็บส่วนบอลนี่เลยไหมตัวจอที่มาโอเคเสร็จสุดแล้วกองนี้ตัวอะไรไหมเนาะทีนี้มากูว่ากูใจเห็นแต่เด็กเนี่ยมูไปได้ป่ะเนาะอาจารย์เราเดสรอบมาสี่เลยไหมโอเคยาต่อไปเนาะดีมาวะเนาะตัวจองพ่นจีได้ไหมโอเคถ้าจะเราจองว่าที่ปงไม่ต้องทาร์วะเนาะถ้าไม่สวยด้วยจะเรากูว่าปงต้องอยู่จีในส่วนที่เท่ามาแต่พัดจะถ้าปงนี้ที่เท่าทำในส่วนแล้วหลาเลยบ่เนาะโอเคไอเราจองทีวีโอเล่มาเราดีแล้วป่ะเว้ยอารมณ์เนี่ยโฟโต้ช็อปคุมาซาเดนเล่นอะไรเนี่ยไม่สวยด้วยเลยซิมพิเล่ไม่รู้จองยังเล่นมาเลยอารมณ์เจ้าดูมีอะไรเต็มมาเลยถ้าจองไอวิดีโอนี้ที่กูจะเห็นแต่เดี๋ยวส่วนเนาะวิดีโอนี้เอาหน้ามาชี้นี่เลยนี่ยังสักครั้งเนี่ยพี่หน้ามาปอลามะข้างล่างเลยมันเนี่ยเดี๋ยวส่วนเนาะถ้าเดี๋ยวเช้าสีเหลืองในท่าไปเก็บหูจันทร์ต้องสูบยาดีขึ้นยังสำหรับวิดีโอเลยจันทร์ในวิดีโอนี้ที่กูอาบิจาวองหนูจันทร์ต้องสูบเนี่ยไม่สวยด้วยอารมณ์กูอยากเชื่ออยู่จังเจ้าดูมีอะไรเต็มมาเลยอารมณ์เมื่อกูเส้นเดียบจะมาจ้าวดีขึ้นยัง